BBC မြန်မာပိုင်း Radio အစီအစဉ်တွေကိုတင်ဆက်ပေးနေပါတယ်။ MNDAA ကိုကန့်တက်နဲ့ SSPP SSA ရှမ်းပြည်တိုးတက်ရေးပါတီတို့ပြီးခဲ့တဲ့ရက်ပိုင်းကဆွေးနွေးခဲ့တာဘာကြောင့်ပါလဲ။ SSPP SSA area အထဲမှာရှိနေတဲ့ကြောက်မီတွေးတွေတတုတွင်းတွေဒူးပုံနေတဲ့ကိစ္စတွေတရုတ်ကုမ္ပဏီတွေတည်လာတဲ့ကိစ္စတွေအဲ့ဒါတွေပါတယ်။အစိုးရသစ်လက်ထက်မှာမြို့နယ်ထွေအုပ်အဖွဲ့တဲ့စစ်တပ်ကအဖွဲ့ဝင်တယောက်ပါလာနိုင်ပါသလား။ခုနကတော့ထွေအုပ်ကအယူထားဆုံးပဲ။အဖွဲ့ဝင်တွေလည်းပါ။သို့တော်လည်းပေါ်ဆိုရင်စစ်တပ်ကတိုက်ခဲ့တယ်လို့ဆိုတော့သူကတော့ပြီးတော့တိုင်ရှိနေတာပေါ့နော်။ဒီသတင်းတွေနားဆင်ရဖို့ရှိပါရဲ့ရှင်။ဒီနေ့ညသတင်းတွေကိုကျမဆန္ဒဝင်းကတင်ဆက်ပေးမှာပါ။ချင်းပြည်နယ်ဖလန်းမြို့ထဲမှာစစ်ကော်မရှင်တပ်နဲ့ချင်းတော်လှန်ရေးအင်အားစုတွေကြားဒီရက်ပိုင်းတိုက်ပွဲပြင်းထန်နေပါတယ်။စစ်တပ်ကလေကြောင်းကနေတိုက်ခိုက်မှုတွေရှိနေပြီးဒီနေ့ February 22 ရက်မနက်7:00 နာရီဝန်းကျင်မှာဖလန်းမြို့နယ်အနောက်ဘက်ခြမ်းကို Jet Fighter 2 စီးနဲ့ဘုံ3လုံးကျဲချခဲ့ပါတယ်။ဖလန်းနယ်ထဲမှာရှိတဲ့စစ်ကော်မရှင်တပ်တွေကိုချင်းအမျိုးသားကာကွယ်ရေးတပ် CNDF ရဲ့လက်ဖြောင့်တပ်သားတွေကဒီနေ့မနက်အစောပိုင်းတနာရီဝန်းကျင်ကမှပြစ်ခတ်တိုက်ခိုက်ခဲ့ပြီးဒီတိုက်ခိုက်မှုကြောင့်စစ်ကော်မရှင်တပ်က10ဦးထပ်မံသေဆုံးတယ်လို့ CNDF ထံကသိရပါတယ်။ဒီသေဆုံးမှုအရေးအတွက်ကိုတော့ BBC အနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိပါဘူး။လူအခွင့်အရေးချိုးဖောက်မှုအလွဲသုံးစားပြုလုပ်မှုမလျော်ဩဇာသုံးစွဲမှုတွေနဲ့ဆွဆွဲခံထားရပြီးတိုင်ကြားစုံစမ်းခံရတဲ့ NUG ဝန်ကြီးချုပ်ရုံးအမြဲတမ်းအတွင်းဝင်ဒေါ်ကြည်ပြယာရုကနှုတ်ထွက်စာတင်လိုက်ပါပြီ။သူနှုတ်ထွက်စာကိုဝန်ကြီးချုပ်ရုံးကနေလက်ခံရရှိထားတဲ့စာကိုလက်ခံထားဆဲပါလို့ NUG ဝန်ကြီးချုပ်ရုံးပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်က BBC ကိုအတည်ပြုပြောဆိုပါတယ်။ကျမရေးဆောင်ရှောက်မှုခံယူဖို့လိုနေတာကြောင့်ယာရုကနှုတ်ထွက်စာတင်တာလို့ပြည်တွင်းသတင်းတွေမှာဖော်ပြနေကြပါတယ်။ဦးနေဖုံးလက်ကတော့နှုတ်ထွက်ရတဲ့အကြောင်းရင်းကိုပြောကြားခွင့်မရှိသေးဘူးလို့တုံ့ပြန်ဖြေဆိုထားပါတယ်။ဒေါ်ကြည်ပြာနဲ့ခင်ပွန်းဖြစ်သူဦးညီညီမင်းတို့ကိုအေးအေးယူပေးဖို့ CDM ဝန်ထမ်း9ဦးပါတဲ့12ဦးအဖွဲ့ကမနှစ်နိုဝင်ဘာ19ရက်မှာတိုင်ကြားစာပေးပို့ခဲ့တာပါ။အဲဒီနောက် NUG ဝန်ကြီးဒေါက်တာဇော်ဝေဆိုးဦးဆောင်ပြီးဝန်ကြီးနဲ့ဒုဝန်ကြီး9ဦးပါဝင်တဲ့စုံစမ်းရေးအဖွဲ့ကိုနိုဝင်ဘာ25ရက်မှာဖွဲ့စည်းပေးခဲ့ရာကမနေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာဖြစ်ပါတယ်။နိုင်ငံတကာသတင်းတွေဘက်မှာတော့ရုရှားဟာယူကရိန်းကိုဒုံးကျည်အလုံးပေါင်း50ဒရုန်းအစင်ပေါင်း300နီးပါးနဲ့မနေ့တညလုံးထပ်မံတိုက်ခိုက်ခဲ့တယ်လို့ယူကရိန်းကပြောပါတယ်။ယူကရိန်းကိုရုရှားကျူးကျော်တဲ့စစ်ပွဲ4နှစ်မြောက်မတိုင်ခင်2ရက်အလိုမှာသမ္မတဇလန်စကီကရုရှားအစိုးရဟာတန်တမန်ရေးအရာကြိုးပမ်းမှုထက်တိုက်ခိုက်မှုကိုသာဆက်လုပ်နေတယ်လို့ဆိုပါတယ်။အခုနောက်ဆုံးရုရှားတိုက်ခိုက်မှုအတွင်းစွမ်းအင်ဆိုင်ရာပြစ်မှတ်တွေလူနေအဆောက်အုံတွေနဲ့ရထားလမ်းတွေထိခိုက်ပျက်စီးခဲ့တယ်လို့သူကပြောပါတယ်။ Kyiv ဒေသထဲမှာလူတစ်ယောက်သေဆုံးပြီးကလေး4ယောက်ဒဏ်ရာရခဲ့ပါတယ်။ရုရှားဟာပြီးခဲ့တဲ့သတင်းပတ်တွေအတွင်းညလုံးပေါက်တိုက်ခိုက်မှုတော်တော်များများလုပ်ခဲ့ပြီးဒီလိုဆိုးရွားလာတဲ့တိုက်ခိုက်မှုတွေကြောင့်စွမ်းအင်အဆောက်အုံတွေထိမှန်ကအေးခဲလာတဲ့ဆောင်းတွင်းမှာဒေသခံအများအပြားပူပေးစနစ်မရှိဘဲနေထိုင်နေကြရပါတယ်။ယူကရိန်းကိုဖျက်ပြီးရုရှားကနေဘူဒါပက်စ်မြို့ကိုလောင်စာဆီတင်ပို့တဲ့ပိုက်လိုင်းပြန်မဖွင့်ပေးရင်ဥရောပသမဂ္ဂရဲ့အခုနောက်ဆုံးရုရှားအပေါ်အရေးယူမှုကိုပိတ်ပင်တားမြစ်ရလိမ့်မယ်လို့ဟန်ဂေရီအစိုးရကပြောပါတယ်။သူတို့ပိုက်လိုင်းတွေပြန်ဖွင့်မပေးရင်ယူကရိန်းကိုအရေးပေါ်လျှက်စစ်မီထောက်ပံ့ပေးမှုကိုလည်းဖျက်တောက်ပြရလိမ့်မယ်လို့စလိုဗက်ကီးယားနဲ့ဟန်ဂေရီတို့ကပြောပါတယ်။ယူကရိန်းအစိုးရရုရှားဒရုန်းတန်ကြောင့်တွဲတန်းထားတဲ့ပိုက်လိုင်းတွေကနေလောင်စာဆီပို့မှုပြီးခဲ့တဲ့ဇန်နဝါရီကတည်းကရပ်သွားခဲ့တာပါ။ဥရောပသမဂ္ဂအဖွဲ့ထဲမှာဟန်ဂေရီနဲ့စလိုဗက်ကီးယားတို့ဟာရုရှားကလောင်စာဆီအများဆုံးတင်ပို့ဝယ်ယူကြသူတွေဖြစ်ပါတယ်။ပြင်သစ်ကအမေရိကန်တန်အမတ်ကြီးကိုဆင့်ခေါ်ရလိမ့်မယ်လို့ပြင်သစ်နိုင်ငံသားရေးဝန်ကြီးJean Noel Barrot ကပြောပါတယ်။ပြင်သစ်ကလက်ဝဲရင်းအစွန်းရောက်တွေရဲ့အကြမ်းဖက်အုံကြွမှုတိုးလာနေတယ်လို့အမေရိကန်တန်ယုံကပြောကြားပြီးခဲ့တဲ့နောက်မှာအခုလိုဆင့်ခေါ်ဖို့စီစဉ်ခဲ့တာပါ။အမျိုးသားရေးဝါဒီကျောင်းသားတယောက်လီယွန်မြို့ကလမ်းပေါ်မှာလက်ဝဲရင်းသမားလို့ယူဆရတဲ့အဖွဲ့တစ်ခုကရိုက်နှက်လို့သေဆုံးသွားခဲ့ပြီးတဲ့နောက်ပြင်သစ်မှာအခုလိုအခြေအနေတွေဖြစ်လာတာပါသူတို့အဆိုအရအစွန်းရောက်လက်ဝဲရင်းဝါဒကလူမှုလုံခြုံရေးကိုခြောက်လှန့်နေတယ်ဒီကိစ္စတွေကိုလေ့လာစောင့်ကြည့်နေတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကပြောပါတယ်ပဲရစ်ကအမေရိကန်တန်အမတ်ကြီး Charles Kushner ဟာဒေါ်နယ်ထရန့်ရဲ့သမက် Jared Kushner ရဲ့ဖခင်ဖြစ်ပါတယ်ပါကစ္စတန်နဲ့အာဖဂန်နစ္စတန်ကြားတင်းမာမှုအခြေအနေဆိုးရွားလာနေပါတယ်
အာဖဂန်မြေမှာပုံအောင်နေတဲ့စစ်သွေးကြွတွေကိုတိုက်တာဆိုပြီးပါကစ္စတန်က drone နဲ့ကြောက်မက်ဖွယ်တိုက်ခိုက်ခဲ့ပြီးအခုလိုတင်းမာလာတာဖြစ်ပါတယ်။ပါကစ္စတန်မှာလက်တလောဖြစ်ခဲ့တဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုကျူးလွန်ခဲ့သူတွေရဲ့စခန်း9ခုလောက်ကိုပြစ်မှတ်ထားကပြီးခဲ့တဲ့စနေနေ့ကတိုက်ခိုက်ခဲ့တယ်လို့ပါကစ္စတန်ဘက်ကပြောပါတယ်။ဒါ့အပြင်အဲ့ဒီလူတွေကိုအာဖဂန်တာလီဘန်အာဏာပိုင်တွေကအကအကွယ်ပေးထားတယ်လို့လည်းဆိုပါတယ်။ကာဘူးလ်မြို့ကတာလီဘန်တွေကတော့ဒီတိုက်ခိုက်မှုဟာဆက်ဆုပ်ယွန်ရှာပွဲကောင်းတယ်။အရသားဒါဇင်နဲ့ချီသေဆုံးဒဏ်ရာရခဲ့တယ်။ဒီအတွက်လက်တုံ့ပြန်မှုဆုံးဖြတ်ထားတယ်လို့ပြောပါတယ်။ခုသတင်းပတ်အတွင်းပါကစ္စတန်မှာအစ္စလာမာဘတ်ကရှီယာမွတ်စလင်ဗလီတစ်ခုအပါအဝင်စစ်သွေးကြွတွေရဲ့တိုက်ခိုက်မှုတိုးလာနေပါတယ်ရှင်။ BBC ကထုတ်လွှင့်နေတဲ့အစီအစဉ်တွေကို Radio Online နဲ့ရုပ်မြင်သံကြားတွေကသာမကပဲလူမှုကွန်ရက်တွေကလည်းဖတ်ရှုနားဆင်နိုင်ကြပါတယ်။ Facebook, YouTube, Instagram နဲ့ Viber တို့မှာဆိုရင် BBC News မြန်မာစာမျက်နှာကနေဖတ်ရှုနားဆင်နိုင်ပါတယ်။ BBC TV အစီအစဉ်ကိုMizima TV မှာရှုစားနိုင်ကြပါတယ်။ကိုယ်ပဲနေရာပဲရောက်နေ BBC အစီအစဉ်တွေကလက်တကမ်းမှာပဲရှိနေပါတယ်ရှင်။ခုတော့သတင်းလွှာတွေအလဲပါကိုကန်တက် MNDAA နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP/SSA တို့ပြီးခဲ့တဲ့ရက်ပိုင်းကတွဲဆုံခဲ့ကြပါတယ်။ဒီနှစ်ဘက်အကြားအကျိုးစီးပွားဆက်ဆက်မှုတွေနဲ့အဓိကထားဆွေးနွေးခဲ့တဲ့အကြောင်းတွေကိုကိုမြင့်လွင်ကပြောပြပေးမှာပါ။ SSPP နဲ့ MNDAA တို့ပူးပေါင်းပြီးဒေသတွင်းတည်ငြိမ်ရေးနဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေဆောင်ရွက်ဖို့သဘောတူညီခဲ့ကြတယ်လို့သိရပါတယ်။ပြီးခဲ့တဲ့တရုတ်နှစ်သစ်ကူးကာလဖေဖော်ဝါရီ23ရက်နေ့မှာ MNDAA ရဲ့အကြီးတန်းအရာရှိတွေပါဝင်တဲ့ကိုယ်စားလှယ်အဖွဲ့ကSSPP ဌာနချုပ်ရှိရာဝမ်ဟိုင်းအထိတွားရောက်တွေ့ဆုံခဲ့တာပါ။နိုင်ငံရေးအရအပြန်အလှန်ယုံကြည်မှုရရှိဖို့နဲ့နှစ်ဦးနှစ်ဖက်စိုးရိမ်နေကြတဲ့ကိစ္စရပ်တွေကိုပါဆွေးနွေးခဲ့ရတာလို့နှစ်ဖက်စလုံးနဲ့နှိစက်သူတွေကပြောပါတယ်။ဒီတွေ့ဆုံမှုမတိုင်ခင်အထိ SSPP နဲ့ MNDAA တို့နေမြေကိစ္စတွေနဲ့ပတ်သက်ပြီးဆက်ဆံရေးအဆင်မပြေမှုတွေရှိခဲ့ကြသလိုမကြာခဏထိတွေ့မှုတွေလည်းရှိခဲ့ရတယ်လို့ရှမ်းမြောက်ဒေသခံတွေကပြောပါတယ်။ဒီအခြေအနေတွေနဲ့ပတ်သက်လို့သိရှိသူတို့ပြောတာကSSPP SSA area အထဲမှာရှိနေတဲ့ကြောက်မီတွေးတွေတတူတွင်းတွေဒူးဖို့နေတဲ့ကိစ္စတွေတရုတ်ကုမ္ပဏီတွေတည်လာတဲ့ကိစ္စတွေအဲ့ဒါတွေပါတယ်။ဒိန်မီမြို့အထဲမှာက SSPP ရဲ့တပ်စခန်းတွေကိုပြန်လည်ပြီးတော့မှခြေချဖို့တောင်းဆိုမှုတွေအဲ့ဒီကိစ္စတွေပါတယ်လို့ကြားသိရတယ်ခင်ဗျ။ SSPP အနေနဲ့139ခုစစ်စင်ရေးကာလမှာဆုတ်ပေးလိုက်ရတဲ့သိန်းနီမြို့ကိုပြန်အခြေချဖို့ပြောဆိုမှုတွေရှိခဲ့ပေမဲ့ MNDAA ကတော့အုပ်ချုပ်ရေးလုပ်ငန်းတွေအစားစစ်ကြောင်းလှုပ်ရှားခွင့်ကိုပဲသဘောတူညီခဲ့တယ်လို့သိရပါတယ်။တစ်ဖက်မှာလည်း139ခုစစ်စင်ရေးကာလမတိုင်ခင်ကအဲ့ဒီဒေသမှာရှိတဲ့လက်နက်ကိုင်တပ်တွေဟာကြားဖြတ်လုပ်ငန်း၊လောင်ကစားနဲ့ဘိန်းလုပ်ငန်းတွေနဲ့အဓိကရပ်တည်ခဲ့ကြပေမဲ့အခုနောက်ပိုင်းအဲ့ဒီလုပ်ငန်းတွေကိုလုပ်ကင်ဖို့ခက်ခဲလာတယ်လို့ဒေသခံတွေကပြောပါတယ်။ဒါကြောင့် MNDAA ဟာနေမြေရှင်းပြီးတရုတ်စီးပွားရေးလုပ်ငန်းကြီးတွေနဲ့စီးပွားရေးလုပ်ငန်းတွေရှင်းထွင်နေတာတွေ့ရတယ်လို့ဆိုပါတယ်။ဒီအကြောင်းရှမ်းမြောက်ဒေသခံတို့ပြောတာကဒီလောက်ကန်ရှိလို့တော့ဒီကဝင်ဖို့ပေါ့နော်ဒီကကုံသွေးစုံတယ်ဟုတ်တယ်ဆိုတော့သူတို့အနေနဲ့သူကဒီနေရာပို့ပြီးတော့မငတ်မှုရှိပြောပါတော့မလားပေါ့နော်ဒီမာဆက်ဒါရီတို့ကသူတို့ကြည့်ပို့လို့တော့ဆိုတော့တခြားတော့စီမိုင်းတန်တာတွေမှာကဒီကိုကန်ကတဝကြီးရောက်ထားတော့ပေါ့နော်SSPP အနေနဲ့ကဒီမျိုးပြန်လို့ကျင်တာရှိဆိုအဲ့လိုဖြစ်လာတဲ့အတိုင်းတော့သူလည်းကြည်လည်းမဟုတ်ဘူးလေအခုကရှုပ်ထွေးနေလို့လား SSPP အနေနဲ့လည်းသက်တူနဲ့ကြောင်မီသွေးတူဖို့ရေးလုပ်ငန်းတွေမှာတရုတ်စီးပွားရေးလုပ်ငန်းချင်းတွေနဲ့ပူးပေါင်းလုပ်ကင်လိုတာကြောင့်သိန်းကိုနောက်ဆုတ်ပေးခဲ့တာလားဆိုတဲ့သုံးသပ်မှုတွေလည်းရှိကြပါတယ်။နှစ်ဖက်တွေ့ဆုံမှုအပေါ်အတိအကျသိရဖို့ SSPP ကိုရော MNDAA ကိုပါ BBC ကဆက်သွယ်ခဲ့ပေမဲ့ဒီနေ့ညနေပိုင်းအထိဆက်သွယ်လို့မရခဲ့ပါဘူး။ကိုမြင့်လွင်ဖြစ်ပါတယ်။လာမယ့်ဧပြီလမှာစတင်မဲ့ကြံ့ခိုင်ရေးပါတီဦးဆောင်တဲ့အစိုးရသစ်လက်ထက်မှာတနိုင်ငံလုံးမြို့နယ်အုပ်ချုပ်ရေးအဖွဲ့ဝင်တွေထဲစစ်တပ်ဘက်ကအဖွဲ့ဝင်တဦးစီထည့်သွင်းမှုစစ်ကောင်မရှင်ဘက်ကစီစဉ်ထားတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ရွေးကောက်ပွဲလွန်ကာလဒေသန္တရအုပ်ချုပ်ရေးပိုင်းမှာရွေးကောက်ပွဲမတိုင်ခင်ကအတိုင်းပဲဆက်ဖြစ်နေမှာလား။ဘလို့အခြေအနေရှိလာနိုင်မလဲဆိုတာကိုမတ်ရွှေပိုးနီကစူးစီးပြောပြပေးမှာပါ။စစ်ကောင်းဆောင်ရဲ့ညွှန်ကြားချက်အရတနိုင်ငံလုံးကမြို့နယ်အုပ်ချုပ်ရေးအဖွဲ့မှာစစ်တပ်ကဗိုလ်မှူးတအုပ်ကိုထည့်သွင်းထားရမယ်ဆိုတဲ့သတင်းတွေထွက်ပေါ်လာတာပါဒီလိုညွှန်ကြားချက်အတိုင်းနောက်လာမယ့်အစိုးရအဆက်ကျင့်သုံးသွားနိုင်တယ်လို့လည်းနိုင်ငံရေးလေ့လာသူတွေကပြောပါတယ်လက်ရှိစနစ်အရမြို့နယ်အလိုက်စီမံခန့်ခွဲရေးနဲ့အုပ်ချုပ်ရေးကိုပြည်ထရေးဝန်ကြီးဌာနလက်အောက်မှာရှိတဲ့ထွေထွေအုပ်ချုပ်ရေးဦးစီးဌာနထွေအုပ်ကတာဝန်ယူဆောင်ရွက်နေတာဖြစ်ပါတယ်ဒါပေမဲ့စစ်တပ်အာဏာသိမ်းပြီးကတည်းကမြို့နယ်တိုင်းမှာမြို့နယ်စီမံအုပ်ချုပ်ရေးကောင်စီဆိုတဲ့အဖွဲ့ရှိခဲ့ပြီးစစ်တပ်ဘက်ကဗိုလ်ကြီးဒါမှမဟုတ်ဗိုလ်မှူးအဆင့်ရှိသူတဦးစီကတာဝန်ယူထားတာလည်းဖြစ်ပါတယ်ဒါကြောင့်အစိုးရအသစ်ဖြစ်လာရင်
လဲစစ်တပ်ဘက်ကမြို့နယ်အုပ်ချုပ်ရေးအပိုင်းမှာအခုအတိုင်းဆက်ထားမယ်ဆိုတဲ့သဘောမျိုးဖြစ်နိုင်တယ်လို့လည်းနိုင်ငံရေးလေ့လာသူတွေကပြောပါတယ်။ဒီကြောင့်လည်းဒီသဘောပါပဲဒါအုပ်ချုပ်ရေးကတော့သူကအများဒီလိုတိုင်းပြည်အခြေအနေကပုံမူတည်ပြီးတော့နော်ဒါတင်ဆက်ထားမယ်ဆိုတဲ့သဘောပဲထင်ပါတယ်။ဒါဥပဒေကိုလက်ရှိကလည်းလုပ်ပြီးတယ်။နောက်ပိုင်းနောက်တက်ဖြစ်မှလည်းတိုင်းပါဒါအုပ်ချုပ်ရေးကိုသူကပိုင်းနဲ့ကြည့်ချင်လို့ဆိုတော့ဒါပေမဲ့ထွေးဦးကဥက္ကဋ္ဌတော့ဥက္ကဋ္ဌနေရာတော့ထွေးဦးကအယူထားဆုံးပဲသူအဖွဲ့ဝင်နေနဲ့ပါသို့တော်လည်းဘုရားရှင်နဲ့စစ်တပ်ကတိုက်ရိုက်ခဲ့တယ်လို့ဆိုတော့သူကလူပြန်တော့ပြီးတော့လွတ်တိုင်တိုင်းရှိနေတာပေါ့နော်အခုထွက်လာတဲ့သတင်းအရထွေအုပ်မြို့နယ်အုပ်ချုပ်ရေးမှူးဥက္ကဋ္ဌမြို့နယ်ရဲတပ်ဖွဲ့မှူးကအတွင်းရေးမှူးစစ်တပ်ကိုယ်စားလှယ်တအူစီမံကိန်းရေးဆွဲရေးဦးစီးဌာနမြို့နယ်ဦးစီးမှူးမြို့နယ်ဥပဒေအရာရှိမြို့နယ်လာဝကဦးစီးမှုအပြင်မြို့နယ်အုပ်ချုပ်ရေးမှူးကတာဝန်ပေးအပ်သူတဦးတို့ကဖွဲ့ဝင်အဖြစ်ဆောင်ရွက်ရမယ်လို့လည်းဆိုထားပါတယ်။တစ်ဖက်မှာလည်းရွေးကောက်ခံကိုယ်စားလှယ်တွေရှိနေမှာဖြစ်နေတာကြောင့်အုပ်ချုပ်ရေးအပိုင်းမှာစစ်တပ်ကဆက်ပြီးပါဝင်ပတ်သက်နေမဲ့အပေါ်ဝေဖန်မှုတွေလည်းရှိနေပါတယ်။ကြံ့ခိုင်ရေးပါတီရဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးလှဆွေကတော့အခုလိုပြောပါတယ်ကျွန်တော်မကြားမိဘူးဗျာအဲ့ဒါကောလာလာဖြစ်ပါလိမ့်မယ်ကျွန်တော်တို့အဲ့ဒါမျိုးခြေကဥတွေမှလည်းမရှိဘူးလေမဖြစ်လာနိုင်ဘူးလို့ကျွန်တော်ထင်တယ်တခုတော့ရှိတယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဆိုပြီးတော့လုပ်ဖို့ဆိုတာကအဲ့ဒါကကြောင့်ပြည်သူတွေနဲ့ပြည်သူတွေအများစုပါဝင်မှာပေါ့အဲ့လိုတော့ဒါကတော့ကြာအောင်ပါဒါလွတ်တော်မှာတင်ရမှာနဲ့ဥပဒေပြုရမှာနဲ့အဲ့ဒီဘုံမှုအစ်စ်နေလာမယ်ဆိုတာတော့ကျွန်တော်မကြားမိဘူးဗျာအဲ့ဒါအထွေထွေအုပ်ချုပ်ရေးဌာနဘက်သတင်းရင်းမြစ်တချို့ကို BBC ကဆက်သွယ်မေးမြန်းရမှာတော့သူတို့အနေနဲ့တေချာမသိရသေးဘူးလို့သာပြန်လည်ဖြေဆိုကြပါတယ်စစ်တပ်ရရှိဟောင်းတွေပါဝင်တဲ့ကြံ့ခိုင်ရေးပါတီဥဆောင်မဲ့အစိုးရတစ်လက်ထက်အထိရက်ကွက်နဲ့မြို့နယ်အုပ်ချုပ်ရေးအပိုင်းမှာစစ်တပ်ပါဆက်ပါဝင်နေရင်ပြည်သူတွေအတွက်အဆင်မပြေမှုတွေပဲဆက်ကြုံရနိုင်တယ်လို့လည်းနိုင်ငံရေးလေလာသုံးသပ်သူတွေကပြောကြပါတယ်မရွှေပိုးနီပါတခါကချင်ပြည်နယ်ထဲမှာကုန်စည်စီးဆင်းမှုကိုစစ်တပ်ကရောလက်နက်ကင်ဖွဲ့တွေကပါပိတ်ပင်ထားတာကြောင့်ပစ္စည်းပြက်လက်တာနဲ့ဈေးကြီးတာအပါအဝင်စားဝတ်နေရေးအခက်ကြုံနေရတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်အလုတ်ကင်ခွင်လန်းရှားပါလာတာကြောင့်လူအများစုဟာနေ့စဉ်ဝင်ငွေမရနိုင်တော့တဲ့အတွက်ရွှေတူးတဲ့ဘက်ကိုပြောင်းလုံနေကြရပါတယ်။ဒီအကြောင်းတွေကိုမတ်သင်းတွေကစူးစီးပြောပြပေးမှာပါ။ကချင်ပြည်နယ်မြစ်ကြီးနားဘက်ကိုကုန်စည်တင်ပို့ခွင့်အပိတ်ခံထားရတာကြာလာတာကြောင့်အခြေခံစားတောက်ကုန်တချို့ပြက်လက်နေတဲ့အပြင်ဈေးလဲအဆမတန်မြင့်တက်နေတယ်လို့ဒေသခံတွေကပြောပါတယ်အထူးသဖြင့်ဆောက်လုပ်ရေးလုပ်ငန်းပယံအပါအဝင်နေစားကြပန်လုပ်ငန်းလုပ်ကိုင်ရသူတွေဟာဘီလက်မြေအပါအဝင်ကုန်ပစ္စည်းတွေပြက်လက်တာကြောင့်အလုပ်မရှိကြတော့ဘဲနေစဉ်စားဝတ်နေရေးဒုက္ခရောက်နေကြတယ်လို့ပြောကြပါတယ်အဆိုးဆုံးကတော့နေစားလုပ်နေရတဲ့ဒေသခံတွေဟာကုန်ပစ္စည်းပြက်လက်မှုကြောင့်လုပ်ငန်းခွင်ဝင်မရကြတော့ပဲမြို့ပေါ်နဲ့ဝေးတဲ့နေရာတွေမှာရွှေသွားတူးတာတွေပါဝင်အခြားအလုပ်တွေပြောင်းလုပ်နေကြရတယ်လို့ဆိုပါတယ်။ဒါကြောင့်ပဲမြစ်ကြီးနားမြို့နယ်အတွင်းမှာရှိတဲ့မြစ်ရိုးတလျှောက်မှာတော့မြစ်စုံအထက်အောက်ကနေစပြီးဗလမင်းထင်တရားနာအထိရွှေတူးဖော်မှုတွေပိုများလာတာလို့ဒေသခံတွေကပြောပါတယ်။တစ်ဖက်မှာလည်းမဖြစ်မနေဈေးကြီးပေးဝယ်ပြီးလုပ်ငန်းလုပ်ကင်ကြသူတွေကလည်းအလုပ်တမရှာမရဖြစ်နေကြတယ်လို့ပယံခေါင်းဆောင်တဦးပြောတာကကျော်ရထားလည်းရှိတယ်။ဖြစ်မနေလို့လည်းမကြတော့ဈေးကြီးနဲ့ဝေတုံးကြတယ်။ကျော်အဲ့ဆက်တဲ့လူကများတယ်အဲ့ကြောင့်ဒီမှာပြန်ချက်လို့ရတော့တမရှာရအနေနဲ့ခက်တယ်မန္တလေးဘက်ကနေလာမဲ့ကုန်ကားတွေကိုနှစ်ဖက်စလုံးကပိတ်ထားသလိုတရုတ်ဘက်ကနေဝင်လာတဲ့ကုန်စီတွေကိုလည်းဝိုင်းမော်အထိအဝင်ခံတယ်လို့ဒေသခံတွေကပြောပါတယ်ဘီလက်မြေအပါဝင်တရုတ်ကဝင်လာတဲ့ကုန်စီတွေကိုမြစ်ကြီးနားတစ်ဖက်ကဝိုင်းမော်ကနေပြန်တည်ရင်ကုန်ဖမ်းနေတာကြောင့်ဒုက္ခရောက်နေကြတာလို့ဆိုပါတယ်ဒီပေါ်မြစ်ကြီးနားဒေသခံတယောက်ပြောတာကတရုတ်ဘီလက်မြေ9000 6000ဆိုလို့ဒီလည်းရှိတယ်ဘီလက်မြေမရှိဘူးဒီမန္တလေးဘက်နဲ့တက်လာတဲ့ဒီလင်းထုတ်ဒီလက်မြေတော့ဘာတွေကလည်းပြတ်နေတာအခုတော့ဆိုရင်နာနာတော့ပြတော့နာမသိအဲ့လိုဖြစ်နေတာလမ်းမှာပိတ်ဆို့နေတာကြာလာပြီလုံးဝမရောက်တာဘူးအခုလပထမအပတ်ကလည်းဝိုင်းမောင်ငပြောတော့ဘက်မှာရှိတဲ့နေဆက်ကဝင်လာတဲ့ကုန်ကားအစီးရေ60ကျော်ကိုစစ်တပ်ကဖမ်းဆီးခဲ့တယ်လို့ကုန်နယ်တွေနဲ့နှီးဆက်သူတွေက BBC ကိုပြောပါတယ်ပြည်မဘက်ကရောတရုတ်ပြည်ဘက်ကပါကုန်စည်တွေမဝင်တာကြောင့်အရင်ကလေကြောင်းလိုင်းတစ်ခုတည်းကိုပဲအားထားနေခဲ့ရတာလို့ဒေသခံတွေကပြောပါတယ်။ဒါပေမဲ့ဖေဖော်ဝါရီလ20ရက်နေ့ကမြစ်ကြီးနားလေဆိပ်မှာခရီးသည်တင်လေရင်တိုက်ခိုက်ခံရပြီးနောက်အခုလေကြောင်းလမ်းပါထပ်ပိတ်တာကြောင့်ဆက်လက်ပြီးကုန်ပစ္စည်းပြက်လက်မှုနဲ့ဆက်ရင်ဆိုင်ရတော့မယ်လို့ဒေသခံတွေကပြောပါတယ်။ BBC မြန်မာပိုင်းရေဒီယိုအစီအစဉ်တွေကိုတင်ဆက်ပေးခဲ့တာပါ BBC ကထုတ်လွှင့်ပေးနေတဲ့သတင်းတွေကို online ပေါ်ကနေဖတ်ရှုနားဆင်ခြင်းရင် bbcburmese.com ဆိုတဲ့ internet စာမျက်နှာမှာတွားရောက်ဖတ်ရှုနားဆင်နိုင်ပါတယ် BBC အစီအစဉ်တွေကိုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်သောတာရှင်ပေါင်းကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်